ဩဇာတက္ကရာ1389ခုနှစ်ဒုတိယဝါဆိုလဆန်း9ရက်2015ခုနှစ်ဇူလိုင်လ23ရက်မန္တလေးတိုင်းဒေသကြီးမရယာမြို့ဗိုလ်ဒေသ2ရပ်ကွက်သစ္စာရွှေပြည်မဟာစီရိပ်သာရွှေဟင်းသာကျောင်းဆောင်တော်အတွင်ဆင်းကျင်းပပြုလုပ်အပ်သည်ဗဒ္ဒန္တစီနောရတသာသနာတစ္ဆဓမ္မစရိယဝိနည်းဝိဓုမဟာစီနယ်လက်ဓမ္မဂတိကကမ္မထာနာစရိယသစ္စာရွှေပြည်မဟာစီရိပ်သာနှင့်ရှင်ညာနိကပထမလရှင်မြတ်တို့အားပုနောပတံပရကန္ထချင်းမင်္ဂလာနှင့်ရွှေသာကျောင်းဆောင်တော်ကျောင်းလွတ်ပူဇော်ပွဲရှင်ပြုနာသာအလှတော်မင်္ဂလာအကျိုးဓမ္မသဘင်အခမ်းအနား၌မရယာမြို့အမှတ်1နယ်မြေတရေစုရနေဘုရားကျောင်းယဟန်အလှဒါယကဦးဆန်းဝင်းမောင်ဘုရားကျောင်းယဟန်အလှဒါယကမဒေါ်ရင်ရင်မြရွှေသာခမ်းမရွှေသာဂိတ်နှင့်ရေခဲမုတ်မိသားစုတို့ဤအဝတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောအကျဉ်းဆုံးဝိပဿနာနှင့်အမြင့်ဆုံးအကျိုးတရားအကြောင်းတရားဒေသနာတော်ဒီကနေ့ညတပါးသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂေါတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်္ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရဏိဥ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီဆွန်ញကြီးဟုကျက်တိထဝေငါးသွဲအစုအလွန်ခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အာထုတော်မူရသည်ဖြစ်ပြီးခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဍချိန်ဖန်များစွာရောက်တော်မူကြရရှာလိပြီမဟာကရုဏီကတတတဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ခရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းအကျဉ်းဆုံးဝိပဿနာနှင့်အမြင့်ဆုံးအကျိုးတရားဘုရားမြတ်စွာသာသနာတော်မှာအမြင့်ဆုံးအကျိုးတရားဆိုတာအရတ္တဖို့ပဲဖြစ်တယ်ပေါ့အမြင့်ဆုံးအကျိုးတရားကိုမရမချင်းလောကလူသားတွေဟာတဏှာဝဆင်းရဲမှလွတ်ကင်းနိုင်ခြင်းမရှိကြဘူးဒါကြောင့်မို့အမြင့်ဆုံးအကျိုးတရားဖြစ်တဲ့
ရတ္တဖို့ရဖို့ရအတွက်အလုံးလုံးကြရမှာခုလိုကြောင်းနေဆောက်ပြီးဒါနကောင်းမှုလုပ်တယ်သာသနာတော်ကိုလူရန်ထောက်ပံ့တယ်သီလဆောက်တည်တယ်ကျင့်သုံးတယ်ကမ္မထာဘာဝနာပွားများအားထုတ်တယ်ကုသိုလ်ကောင်းမှုအစုစုလှုပ်တိုင်းလှုပ်တိုင်းနိဗ္ဗာန်ကိုရည်စူးဥတည်ပြီးတော့လှုပ်သမျှကောင်းမှုတွေဟာရတ္တဖို့ဆိုတဲ့အမြင့်ဆုံးအကျိုးကိုဖော်ဆောင်နိုင်မှုအတွက်အခြေအနေကောင်းတွေကိုဖန်တီးပေးမှာပဲဖြစ်တယ်ပေါ့သစ္စာရွှေပြည်မဟာစီရိတ်တာအတွင်းမှာဆောက်လုပ်ပြီးပြည့်တဲ့ကျောင်းဆောင်အသစ်ကြီးပေါ်မှာရိတ်တာဖြစ်တာကတကြောင်အကောင်းဆုံးဆောက်ဦးကြီးအသစ်ဆောက်လုပ်ထားတာဖြစ်တာကတကြောင်အကောင်းဆုံးအဆောက်ဦးကြီးပေါ်မှာအကောင်းဆုံးတရားကိုဟောမှပဲလို့ဆိုပြီးတော့စိတ်ကူးလာတာတော့အကျဉ်းဆုံးဝိပဿနာနဲ့အမြင့်ဆုံးအကျိုးတရားဆိုတာကိုမြတ်စွာဘုရားဟောကြားတဲ့သုတ်တန်တစ်ခုခြေပြုပြီးတော့ဟောကြားမှာဖြစ်ပါတယ်ကျေးဇူးရှင်မဟာစီဆရာတော်ဘုရားကြီးရဲ့နိဒာနေတရားကိုရရှိကြတဲ့မဟာစီရိတ်တာဆရာတော်ဘုရားကြီးရဲ့ကမ္မထာအထုတ်နည်းတွေကိုမိတီးပြီးလမ်းမမောရအောင်ကြိုးစားကျင့်ကြံကြိုးကိုအထုတ်ကြမဲ့ရတ္တဖို့ပေါက်ရောက်အောင်ကြိုးစားကြမဲ့ပုဂ္ဂိုလ်တွေအတွက်ဘုရားမြတ်စွာဟောကြားခဲ့တဲ့အကျဉ်းဆုံးဝိပဿနာလို့ဆိုတာအင်္ဂုတ္တရနိကေမှာပါတဲ့သာရိပုတ္တသုတ်မှာလာတဲ့အတိုင်းဒီကနေ့ဟောပြောဆုံးမှာဖြစ်ပါကုသိုလ်ကောင်းမှုဆိုတာဘယ်ကုသိုလ်ကောင်းမှုပဲဖြစ်အမြင့်ဆုံးအကျိုးကိုဥတည်ပြီးလုပ်မယ်ဆိုရင်အမြင့်ဆုံးအကျိုးတရားကိုရရှိနိုင်တာဖြစ်တယ်မြတ်စွာဘုရားသာသနာတော်ရဲ့လမ်းဆုံးပန်းတိုင်ဟာဘာလဲလို့ဆိုရင်အရဟတဖလပရိယောတနံဘဂဝတောသာသနံမြတ်စွာဘုရားရဲ့အဆုံးအမသာသနာတော်ရဲ့လမ်းဆုံးပန်းတိုင်ဟာအရဟတဖို့ပဲဖြစ်တယ်ဘုန်းကြီးတို့တွေဘာပဲလုပ်ကောင်းတဲ့လုပ်တွေလုပ်နေသမျှဘယ်ကိုဥတည်နေရတယ်လဲဆိုရင်အရတ္တဖို့ဆိုတဲ့တရားကိုဥတည်တယ်အရတ္တဖို့ရမှနိဗ္ဗာန်ဆိုတာလည်းရမှာဖြစ်တယ်ပေါ့အဲ့တော့အရတ္တဖို့နဲ့ထိုအရတ္တဖို့ရဲ့အာယုံဖြစ်တဲ့နိဗ္ဗာန်ဣဒမေပုံညာနိဗ္ဗာနတပစ္စယောဟောတုဆိုပြီးကုသိုလ်ကောင်းမှုလုပ်သမျှဟာနိဗ္ဗာန်ရဲ့အထောက်အကူဖြစ်ပါစေဆိုပြီးဥတည်ပြီးတော့จิตကြံကြုတ်ကိုအားထုတ်နေကြတာအဲ့တော့ဒီနိဗ္ဗာန်ကိုသွားဖို့ဆိုတာကုသိုလ်ကောင်းမှုမျိုးမျိုးရှိတဲ့တည်းဒါနကုသိုလ်နဲ့တိုက်ရိုက်သွားလို့ရလာလို့ဆိုဒါနကုသိုလ်နဲ့တိုက်ရိုက်သွားလို့မရဘူးဒါနကနိဗ္ဗာန်ရောက်ဖို့အတွက်အခြေအနေကောင်းတစ်ခုကိုဖန်တီးပေးနိုင်တယ်သီလကုသိုလ်နဲ့တိုက်ရိုက်သွားလို့ရလာဆိုရင်သီလကုသိုလ်ကလည်းတိုက်ရိုက်သွားလို့မရဘူးအခြေအနေကောင်းတစ်ခုကိုဖန်တီးပေးနိုင်တယ်သို့တော်ဒါနသီလဆိုတဲ့ကုသိုလ်ကောင်းမှုဟာနိဗ္ဗာန်ရဲ့ပစ္စယလို့ဆိုတဲ့ဥပနိဒေယအကြောင်းတော်ဖြစ်တယ်။သို့သောနိဗ္ဗာန်ကိုသွားရင်ဘာလို့ဝိပဿနာကျင့်စဉ်ကိုကျင့်ရမှာဖြစ်တယ်။အနိကအကြောင်းတရားကတော့ဝိပဿနာအကျင့်ကိုကျင့်ခြင်းပဲဖြစ်တယ်။ထို့သောသုတ်တန်တွေမှာဟောပြောထားတဲ့အတိုင်းဖယားပဲဖြစ်စေပစ္စေကဗုဒ္ဓပဲဖြစ်စေယဟန္တာအရိယသူတော်စင်တွေပဲဖြစ်စေဘယ်ပုဂ္ဂိုလ်ပဲဖြစ်တန်တရားဝကလွတ်သွားတဲ့ကျင့်စဉ်ဟာတခုတည်းပဲအဲ့ဒီတန်တရားဝကလွတ်သွားတဲ့ကျင့်စဉ်ကိုမြတ်စွာဘုရားဆုံးမတဲ့သုတ်တန်တွေအရပြောမယ်ဆိုရင်လုပ်ငန်းကိုဖော်ပြတဲ့အခါမှာနိဝရဏတရား၅ပါးကိုဖယ်ရှားပစ်ခြင်းတတိပဒံတရား၄ပါးပေါ်မှာမိမိစိတ်ကိုအခြေတည်ခြင်းနဲ့ဘုဇင်တရား9ပါးကိုပွားများခြင်းဆိုတဲ့
ဒီကျင့်စဉ်နဲ့သာလျှင်တန်တရားဝကထွက်ပေါက်ရသွားကြတယ်ဥပမာဘာနဲ့တူတယ်လဲလို့ဆိုရင်ရှေးခေတ်ကနေချားဒေသတွေမှာကင်းမြို့အနေနဲ့တစ်ဖက်ကရန်သူတွေမလာနိုင်အောင်တကားတစ်ပေါက်ထဲသာရှိတဲ့မြို့တိဆောက်ပြီးတော့ထားကြတယ်အဲ့ဒီကနေပြီးလုံခြုံရေးကိုတင်းကျပ်ထားအဲ့ဒီမြို့မှာဝင်ပေါက်တစ်ပေါက်ထဲပဲရှိတယ်တတိုင်းနေလုံပိတ်ပြီးခမ်းမြင့်မြင့်ဆောက်ထားလို့ဝင်ပေါက်ကတစ်ပေါက်ထဲရှိတကားမှုကမြို့ကိုပတ်ပတ်လဲလှည့်သွားပြီးတော့တတိုင်းတွေကိုစစ်ဆေးကြည့်တယ်ဘယ်နေရာမှာကျိုးနေတာပေါက်နေတာရှိတယ်လဲလို့လှည့်ပြီးတော့စစ်ကြည့်လိုက်တဲ့အခါမှာကြောင်တကောင်ဝင်စားလောက်အောင်တောင်းအပေါက်မရှိဘူးလုံးဝလုံခြုံပြီးတော့စိတ်ချရတယ်ဆိုတဲ့အခါမှာသူပါဆုံးဖြတ်တယ်ဒီမျိုးထဲဝင်တဲ့လူတွေသို့မဟုတ်ဒီမျိုးကထွက်သွားတဲ့လူတွေဟာဟောဒီတကားပေါက်ကကြီးပဲဝင်ပြီးဒီတကားပေါက်ကကြီးပဲထွက်တယ်လို့ဆုံးဖြတ်ချက်ချနိုင်တယ်လို့ပဲတဲ့နိဗ္ဗာန်ကိုထွက်ဖို့အတွက်တန်တရားဝကထွက်ဖို့နိဗ္ဗာန်ကိုဝင်ဖို့ဆိုတာဒီတကားတစ်ခုတည်းပဲရှိတယ်အဲ့ဒီတကားဟာဘာလဲလို့ဆိုနိဝရဏတရား၅ပါးကိုဖယ်ရှားပေးခြင်းအဲ့တော့နိဝရဏတရား၅ပါးဆိုတာဘာလဲနမတိကကာမိသန္တကာမဆိုတာလိုချင်စရာအာယုန်ဒီပေါ်မှာသန္တလိုချင်တွေ့တာနေတဲ့တဏှာလိုချင်စရာအာယုန်တွေကိုလိုချင်နေတဲ့တဏှာသည်လူတွေရဲ့တဏှာမှာဖြစ်နေပြီဆိုလို့ရှိရင်နိဝရဏလို့ဆိုတဲ့အတိုင်းအဆုတ်အပိတ်ကြီးဖြစ်လာတယ်နိဗ္ဗာန်ကိုသွားဖို့အတွက်ပိတ်ဆို့ထားတဲ့နေရာကြီးနိဗ္ဗာန်ကိုသွားဖို့ဘယ်လို့မှမသွားနိုင်ဘူးဒီနိဝရဏကဆုတ်ပိတ်ထားတယ်ဥပမာမဲ့ရေမြောင်းမှာအမိုက်တရိုက်တွေဆုတ်ပိတ်နေလို့ရှိရင်အဲ့ဒီရေမြောင်းကရေတွေမသွားနိုင်တော့အဲ့ဒါလိုပဲနိဗ္ဗာန်ကိုသွားဖို့အတွက်ဟောဒီကာမဂုဏ်အာယုန်တွေပေါ်မှာဆန္ဒရှိနေမှုတွေ့တာမှုတွေရှိနေမှုသည်အပိတ်အဆို့ကြီးပဲဖြစ်တယ်ဒီအပိတ်အဆို့ကြီးမဖွင့်နိုင်တဲ့မြတ်နိဗ္ဗာန်ကိုစီးဝင်သွားနိုင်ဖို့မရှိဘူးတဲ့ဒါကြောင့်မို့ကာမိဆန္ဒလို့ခေါ်တယ်မျက်စိကမြင်ရတဲ့အာယုန်တွေပေါ်မှာကျင့်တတ်မှုနှစ်သက်မှုတွေ့တာမှုနားကကြားရတဲ့အသံပေါ်မှာသာယာမှုတွေ့တာမှုနှာခေါင်းကနမ်းရှူရတဲ့အနတ်အာယုန်ပေါ်မှာသာယာမှုတွေ့တာမှုလျှာနဲ့လည်းရတဲ့အရသာအာယုန်ပေါ်မှာတွေ့တာမှုသာယာမှုခန္ဓာကိုယ်နဲ့ထိတွေ့တဲ့အထိအတွေ့တွေပေါ်မှာသာယာမှုတွေ့တာမှုလို့ဆိုတာတွေဟာနိဗ္ဗာန်သွားဖို့လမ်းကြောင်းကြီးကိုဆုတ်ပိတ်ထားတာပဲဖြစ်တယ်ပေါ့ဒါကြောင့်နိဗ္ဗာန်ရောက်ချင်သလားဆိုရင်ဒီနိဝရဏကိုဖယ်ရှားပြဖို့လိုတယ်နိဝရဏရဲ့အဓိပ္ပာယ်ကိုဆုတ်ပိတ်ခြင်းလို့အဓိပ္ပာယ်ရဆုတ်ပိတ်ထားသည့်အတွက်ကြောင့်ဘာတွေဖြစ်တုံဆိုစေတသောဥပိက္ခိလေသေးစိတ်ကိုညှဉ်းနှွမ်းသွားစေတတ်တဲ့စိတ်ကိုပူလောင်သွားစေတတ်တဲ့ဟောဒီလောဘစိတ်ကိုပူလောင်စေတယ်စိတ်ကိုညှဉ်းနှွမ်းစေတယ်ဒါရင်လားလို့ဆိုမဟုတ်ဘူးပညာယဒုပ္ပလိကရဏေစဉ်းစားဉာဏ်နဲ့အားပြော့သွားစေနိုင်တယ်နိဗ္ဗာန်သွားဖို့အတွက်ထက်မြက်တဲ့အသိဉာဏ်တွေဆုံးရှုံးသွားနိုင်တယ်အားပြော့သွားနိုင်တယ်ဒါကြောင့်နိဝရဏတရားကိုမဖယ်ရှားဘဲနဲ့နိဗ္ဗာန်ဆိုတာဘယ်လိုနည်းနဲ့မှမရောက်နိုင်ဘူးနိဝရဏတရား၅ပါးတည်းကကာမိသန္တာနိဝရဏကိုဖယ်ရှားဖို့ကြိုးစားမယ်ဘာနဲ့ဖယ်ရှားမလဲလို့ဆိုရင်ခုပြောတဲ့မတရားနဲ့ဝိပဿနာကျင့်စဉ်ကိုကျင့်ပြီးတော့မတရားနဲ့ဖယ်ရှားရမှာဖြစ်တယ်ဖို့တရားတွေနဲ့ဖယ်ရှားဖြစ်တယ်နောက်တစ်ခုကဘာလို့ဆိုရင်ဒုစရကာမဂုဏ်အာယုန်ဒီပေါ်မှာတာယာတွေ့တာနေုံမြတ်မကထိုတာယာတွေ့တာမှုဆုံးရှုံးသွားပြီဆိုလို့ရှိရင်မကြည်မနှက်ဖြစ်တယ်ရတာလေးလက်လွတ်ဆုံးရှုံးသွားရင်မကြည်မနှက်တွေဖြစ်တယ်မရလို့ရှိရင်လည်းမကြည်မနှက်တွေဖြစ်တယ်အဲ့ဒါကိုဗျာပါဒလို့ခေါ်တယ်ဒါကြောင့်မို့ကာမိသန္တာနဲ့ဗျာပါဒဟာတွဲဖက်ပြီးတော့နေတယ်
ကာမိဆန္ဒဆိုတဲ့ကာမဂုဏ်အာယုန်တွေပေါ်မှာတွေ့တာမှုရှိလို့ဗျာပါဒဆိုတဲ့မကျေနပ်မှုတွေကလည်းဖြစ်ပေါ်လာတတ်တယ်အဲ့ဒီမကျေနပ်မှုဆိုတဲ့အရာဟာလည်းပဲနိဗ္ဗာန်တကားပေါက်ကြီးကိုပိတ်ဆို့ထားတဲ့အရာပဲဖြစ်တယ်ဒါကိုလည်းဖယ်ရှားပြစ်နိုင်ရမှာဖြစ်တယ်နောက်တစ်ခုကဘာလို့ဆိုရင်ဥဒိစ္စကုက္ကုစအာယုန်လေးတစ်ခုပေါ်မှာစိတ်ကိုတင်လိုက်တဲ့အချိန်မှာလွင့်ပြန်ပြီးတော့သွားတယ်စိတ်တည်ငြိမ်မှုတွေဆုံးရှုံးနေတယ်စိတ်တွေလေလွင့်နေတယ်စွတ်စည်းလို့မရဘူးဆိုတဲ့ဥဒိစ္စဖြစ်ပေါ်လာတဲ့အရာပေါ်မှာမကြေမနပ်ဖြစ်ပြီးစိတ်ပူလောင်နေတယ်ဆိုတဲ့ကုက္ကုစထိနမိတ်တာလို့ဆိုတဲ့စိတ်အားတွေလျော့ကျမှုကိုယ်အားတွေလျော့ကျမှုကုသိုလ်ကောင်းမှုနိဗ္ဗာန်သွားဖို့အလုပ်လုပ်တဲ့အခါမှာစိတ်အားကိုယ်အားတွေပျော့ညံ့ပြီးနောက်တွန့်သွားတာထိနမိတ်တာဝိသိကိစ္စဒီလမ်းကြောင်းပေါ်မှာမမှန်ကန်ကန်မဆုံးဖြတ်နိုင်မဲနဲ့ရပ်တန့်သွားစေအောင်ဒီလမ်းဟာနိဗ္ဗာန်ရောက်ကြောင်းလမ်းမဟုတ်ကလားလို့တွေးတောဆင်ခြင်ပြီးတော့လျှောက်လန်းရမယ့်ခရီးကိုမလျှောက်လန်းတော့ဘဲနဲ့ရပ်တန့်သွားစေတတ်တဲ့ဝိသိကိစ္စလို့ခေါ်တာဒါတွေကိုနိဝရဏတရားလို့ခေါ်တယ်ဒီတရားတွေရှိနေသမျှကာလပတ်လုံးဘလောက်ပဲနိဗ္ဗာန်ရပါရစေလို့ဆုတောင်းဒီအပိတ်ဆို့ကြီးကိုမရှင်းနိုင်သမျှကာလပတ်လုံးနိဗ္ဗာန်ဆိုတာတွေ့မှာမဟုတ်ဘူးရောက်မှာလည်းမဟုတ်ဘူးကိလေသာတွေကိုဖယ်ရှားနိုင်တဲ့အကျင့်တရားကိုလည်းကျင့်နိုင်မှာမဟုတ်ဘူးဒါကြောင့်မို့ဟောဒီနိဝရဏတရားတွေကိုဖယ်ရှားရမယ်ဒါဖြင့်ဘာနဲ့ဖယ်ရှားရမလဲလို့ဆိုရင်တတိပဋ္ဌာန်တရား၄ပါးပေါ်မှာစိတ်ကိုအာယုံစိုက်ပြီးတော့အခြေတည်ပြီးတော့ဖယ်ရှားရမှာဖြစ်တယ်ပေါ့ကာယေကာယ ानु ပတ္တိဝိဟရတိအာတာပိတမ္ပဇာနောတတိမာဝိနည်းလောကေအဘိစ္ဆာဒေါမနတံလို့မာတတိရဏသုတ်မှာဟောထားတယ်မိမိတဏ္ဍမှာရှိတဲ့ကာယပေါ်မှာကာယလို့အမှန်ကန်ရှုမြင်သုံးသပ်အဲ့လိုရှုမြင်သုံးသပ်တဲ့အခါမှာအာတာပိပေါ့ရောမဟုတ်ဘူးပြင်းထန်ကြိုးစားရမယ်တမ္ပဇာနောစဉ္ညတုံတရားရှိဖို့လိုတယ်တတိမှာတတိရှိဖို့လိုတယ်တတိရဲ့ပညာရဲ့ဝိရိယရဲ့အဲ့ဒီတရား၃မျိုးမဂ္ဂင်၈ပါးနဲ့ပြောမယ်ဆိုရင်တတိမာကသမ္မာတတိကိုပြောတာအာတာပိကသမ္မာဝါယာမကိုပြောတာတမ္ပဇာနောကသမ္မာဒိဋ္ဌိကိုပြောတာရှုမှတ်မှုကသမ္မာသမာဓိကိုဆိုလိုတယ်အဲ့တော့ဒါတွေမပါပဲတရားအထုတ်တယ်ဆိုမဖြစ်နိုင်ဘူးကြိုးစားရမယ်ဝိရိယတတိရှိရမယ်ဆင်ញင်တုံတရားအသိဉာဏ်ရှိရမယ်မိမိအာယုန်နဲ့ပတ်သက်ပြီးအမှန်သိတဲ့တမ္ပဇဉ္ဇတမ္ပဇာနာတရားရှိရအဲ့ဒီတတိယဝိရိယရဲ့တတိယပညာရဲ့ဆိုရက်ဒီအရေးကြီးတဲ့အချက်၃ချက်မိမိတဏ္ဍမှာတည်ဆောက်ထားပြီးတော့မှန်စွာမြင်တဲ့သမ္မာဒိဋ္ဌိအမှန်ကန်တွေးတဲ့သမ္မာသင်္ကပ္ပဆိုတဲ့ဒီတည်ငြိမ်မှုဆိုတဲ့သမ္မာသမာဓိလို့ဆိုတယ်အလုံးပေါင်းလိုက်တော့မဂ္ဂင်၅ပါးအဲ့ဒီမဂ္ဂင်၅ပါးဟန်ချက်ညီအလုံးလုံးနေတာကိုပဲတတိပဋ္ဌာန်တရားပွားများနေတယ်လို့ပြောတာနော်တတိပဋ္ဌာန်တရားပွားများနေတယ်လို့ဆိုတာအဲ့ဒါမလုပ်ဘဲနဲ့နိဗ္ဗာန်ဘယ်လိုမှမရဆိုပါစို့ထွက်လေဝင်လေလေးပေါ်မှာအာယုစိုက်နေပဲဆိုရင်အာယုမစိုက်နိုင်မှုဆိုရင်ဘာတွေဖြစ်နေလဲမြင်တဲ့အာယုပေါ်မှာကြိုက်လိုက်ကိုမကြိုက်တဲ့အာယုဆိုမုန်းလိုက်နော်ကောင်းတဲ့အာယုနှစ်သက်စရာအာယုလေးနဲ့တွေ့ရင်လောဘဖြစ်လိုက်မနှစ်သက်စရာအာယုနဲ့တွေ့ရင်ဒေါသဖြစ်လိုက်
ဒီလိုနေတာကိုအဲ့တော့မိမိတဏ္ဍာမှာရှုနေတဲ့ရှိနေတဲ့ထွက်လေဝင်လေလေးပေါ်မှာအာယုံစိုက်ပြီးတော့ဒါလေးကိုမပြတ်သိနေဖို့ကြိုးစားတာကသမ္မာဝါယာမဒီထွက်လေဝင်လေလေးပေါ်မှာစိတ်ဆိုင်ထားတာကသမ္မာတတိဒီအာယုံလေးပေါ်မှာစိတ်ငြိမ်သွားတာကသမ္မာသမာဓိဒီအာယုံလေးပေါ်မှာသာစဉ်းစားပြီးစိတ်ကိုဒီအာယုံလေးပေါ်မှာတင်ပေးနေတာကသမ္မာသင်္ကပ္ပအမှန်သိနေတာကသမ္မာဒိဋ္ဌိလို့ဆိုမဂ်ခင်၅ပါးရှိတယ်အဲ့ဒီမဂ်ခင်၅ပါးနဲ့အလုံးလုံးပြီးတော့ဝိနည်းလောကေအဘိဓါဒေါမနတံနဲ့အဲ့ဒီရှုမှတ်နေတဲ့အာယုံပေါ်မှာတွေ့တာချင်းဆိုတဲ့လောဘမကျေနပ်ခြင်းဆိုတဲ့ဒေါမနတသို့မဟုတ်ဒေါသပြာပါဒဒီအဓိကនិဝရဏတရားနှစ်ခုဖယ်ရှားပြီးတော့ကမ္မထာလုပ်ကိုအားထုတ်နေတာဟာနိဗ္ဗာန်ကိုရောက်အောင်သွားနေခြင်းပဲဖြစ်တယ်ပေါ့ဒီလိုမသွားဘဲနဲ့နေတဲ့ပုဂ္ဂိုလ်တွေဟာရပ်နေတာဖြစ်တယ်နိဗ္ဗာန်ကိုဆုတောင်းပြီးတော့နိဗ္ဗာန်ဘက်ကိုခြေလန်းတလန်းမှမလှည့်ပဲကြောပေးနေတဲ့ပုဂ္ဂိုလ်တွေကဣရမေပုံညာနိဗ္ဗာနတပစ္စယောဟောတုဆိုလို့ရလာမှာတော့မဟုတ်သေးဘူးเนาะဒါကြောင့်မို့လို့နိဗ္ဗာန်ကိုကြောပေးနေတာမျိုးမဟုတ်ဘဲနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရာအတွက်ဥတည်ပြီးတော့ဒီဝိပဿနာကျင့်စဉ်တစ်ခုကိုကျင့်နေတာအဲ့ဒါကိုဆိုလို့တယ်ကာယ ानु ပဒနာတတိပဋ္ဌာန်ပဲကျင့်ကျင့်မိမိစိတ်ရဲ့ခံစားမှုဝေဒနာကိုပဲရှုတာပဲဖြစ်ဖြစ်မိမိရဲ့စိတ်အခြေအနေတစ်ခုကိုရှုတာပဲဖြစ်ဖြစ်ကြံတဲ့တရားဓမ္မတွေကိုရှုတာပဲဖြစ်ဖြစ်ကာယ ानु ပဒနာဝေဒနာ ानु ပဒနာစိတ် ानु ပဒနာဓမ္မ ानु ပဒနာဆိုတဲ့တတိရဲ့အာယုံပေါ်မှာမဂ်ခင်၅မျိုးနဲ့အလုံးလုံးနေခြင်းဟာဝိပဿနာကျင့်စဉ်ကိုကျင့်နေခြင်းပဲဖြစ်တယ်ဒါကိုဆိုလိုတယ်ဒီကျင့်နေခြင်းဒီပင်နိဝရဏတရား၅ပါးတို့ကိုဖယ်ရှားနေခြင်းပဲဖြစ်တယ်အေးနိဝရဏတရားကို၅ပါးကိုဖယ်ရှားပြီးတတိပဋ္ဌာန်အာယုံ၄မျိုးပေါ်မှာစိတ်ကိုစိုက်ထားဘုဇင်9ပါးကိုပွားလို့ဆိုတယ်ဒီကျင့်စဉ်ဟာတခုတည်းသောနိဗ္ဗာန်တရားကြီးကိုဖွင့်ပေးတဲ့ကျင့်စဉ်ပဲဖြစ်တယ်အရတ္တဖလပရိယောဒနာဘဂဝတောသာသနာလို့ဆိုတဲ့အတိုင်းမြတ်စွာဘုရားရဲ့အဆုံးအမသာသနာတော်ကြီးလမ်းဆုံးပန်းတိုင်ဖြစ်တဲ့အရတ္တဖို့ကိုဆက်ရောက်စေတဲ့အကျင့်ပဲဖြစ်တယ်လို့ဒီလိုထို့သုတ်တံမှာဟောထားတာရှိတယ်အဲ့တော့ဒီလမ်းကလွဲလို့သွားကြမရှိဘူးဘယ်ကပ္ပဋ္ဌာန်းရိပ်တာပဲဖြစ်ဖြစ်ဘယ်တရားပဲအာထုတ်ဘယ်နည်းနဲ့ပဲသွားနိဝရဏတရားပယ်ဖို့လိုတယ်တတိပဋ္ဌာန်အာယုံ၄ပါးမှာစိတ်စိုက်ဖို့လိုတယ်ဘုဇင်9ပါးတိုးပွားလာအောင်ကြိုးစားဖို့ပဲလိုတယ်ဒါလမ်းမှန်ပဲသူအမှန်နဲ့ငါအမှန်နဲ့ညင်းစရာမလိုဘူးမြတ်စွာဘုရားဟောထားတဲ့တရားတွေရှိတယ်ကိုရှုမှတ်နေတဲ့တရားဟာဒီထဲကလားဆိုတာပဲစစ်ဆေးဖို့လိုတယ်ပေါ့နော်ဒါကြောင့်မို့အကျဉ်းဆုံးဝိပဿနာတရားကိုမြတ်စွာဘုရားကသာရိပုတ္တသုတ်မှာဟောကြားထားတာရှိတယ်အဲ့ဒီသာရိပုတ္တသုတ်မှာမြတ်စွာဘုရားဟောကြားတာဟာတာမန်ပုဂ္ဂိုလ်ဟောတာမဟုတ်ဘဲနဲ့မြတ်စွာဘုရားလောက်နီးပညာကြီးတဲ့ရှင်သာရိပုတ္တရာမထေရမြတ်ကိုဓမ္မအမွေပေးတဲ့အနေနဲ့ဟောပြောတဲ့သုတ်တံတစ်ခုပဲဝိပဿနာကျင့်ကိုအချင်းဆုံးလေးနဲ့မြတ်စွာဘုရားဟောပြောခဲ့တယ်ရှင်သာရိပုတ္တရာမထေရမြတ်ဟာတဏိသောအခါမှာမြတ်စွာဘုရားထံချင်းကပ်တယ်ချင်းကပ်ပြီးတော့တယုတတိမြတ်စွာဘုရားကိုရှ िख ိုးဝါချပြီးအနိနာမှာထိုင်းနေတဲ့အချိန်မြတ်စွာဘုရားကဘာစကားစလိုက်တယ်လဲလို့ဆိုရင်ရှင်သာရိပုတ္တရာကိုပြောလိုက်တဲ့စကားတံခိတ်တေနပိအဟံသာရိပုတ္တဓမ္မံဒေသေယံသာရိပုတ္တရာတဲ့ငါဟာတရားကိုအကျဉ်းလဲဟောတယ်ဝိထာရိနပိဓမ္မံဒေသေယံတရားကိုအကျက်တဝင်လဲဟောမယ်
Tàn khai bá quấy thà đi, tàn khai ta quấy thà đi nà bị tham ăn đi thế à. Thế à cô, ở trên yo, nằm yo xong bóng bị rồi lấy khó đấy. Số lưu ra, nhớ sọ bia, xin ta đi bốc rào, sự gặp nhau. Ngã đi á khó đấy, trên nhiên lý lấy khó đấy. Ở trên đó bên chế phương bị rồi lấy khó đấy, mà chế. Chế yo, nằm yo xong. Yo biang bị rồi lấy khó đấy. Đi lưu đi á khó đó lấy. Inya ta rosa thong le ba nga ho deတရားကိုနားလည်တဲ့ပုဂ္ဂိုလ်တွေကတော့ရှားခဲတယ်ဟုတ်တယ်တရားပွဲတွေတရားနာတယ်ဆိုတဲ့နေရာမှာတရားရဲ့အနှစ်သာရနှစ်ချိုက်ချေနက်ကြီးသိလိုက်တဲ့ပုဂ္ဂိုလ်အလွန်နဲသွားဒါကြောင့်မလို့တရားပွဲတွေမှာရှိစရာမပါရင်တရား6လို့ခေါ်တယ်နော်တရား6ရှိစရာပါမတရားနာကျင်တဲ့လူတွေကလည်းအများကြီးပဲတရားပွဲကလည်းရည်လည်းမရည်ရဘူးလို့ပြောတဲ့လူတွေလည်းကြားဘူးတယ်နော်ခဏကြတရားပွဲကောင်းလိုက်တာဘာလို့တော့ရည်ရလို့တယ်ဒုက္ခပဲနော်ရည်ရတဲ့စိတ်ကတရားနာတယ်ဆိုဒီမှာအတိညာဏ်ရဖို့နာတာဖြစ်တယ်မိမိရဲ့တန်ဖိုးရှိတဲ့အချိန်တွေကိုတန်ဖိုးရှိသုံးချဖို့တရားဆိုဒီမှာမသိသေးတာတွေသိဖို့အတွက်နာယူချရတာဖះဟောတဲ့တရားကိုအလေးနဲ့စဉ်းစားပြီးနာဖို့လိုအပ်တာပေါ့ဒါမို့မြတ်စွာဘုရားကသူတရားဟောတိုင်းယဟန်တွေကိုတတိပေးတယ်တာရုကံသူနောထမနတိကရောထတာရုကံသူနောထနားထောင်ညာကောင်းနားထောင်ညာတာရုကံမနတိကရောထစိတ်ဆိုင်ပြီးတော့ထားကြတရားရဲ့တဘာဝကိုသိရှိအောင်နားလဲဆွင့်ထားစိတ်ကလည်းပဲတခြားမရောက်စေနဲ့လို့ဒီလိုဆိုလို့တယ်ကြားအောင်လဲနားဆွင့်စိတ်ကလည်းတရားတွေကိုရောက်နေအောင်ကြိုးစားလို့ဒီလိုတတိပေးပြီးမှဟောလို့ရှိတယ်ခုရှင်သာရိပုတ္တရာကိုစကားစပြီးဟောလိုက်တာသာရိပုတ္တရာငါတရားဟောတဲ့အခါအကျဉ်းလဲဟောတယ်အကျယ်လဲဟောတယ်အကျဉ်းကျယ်နှမျိုးလုံးလဲဟောတယ်ဒါပေမဲ့နားလည်တဲ့ပုဂ္ဂိုလ်ဟာရခဲ့တယ်ဒါမြတ်စွာဘုရားသူဟောတဲ့တရားပွဲတွေမှာကြည့်လိုက်မယ်ဆိုရင်ဘုရားတရားတော်ကိုနားလည်သွားတဲ့ပုဂ္ဂိုလ်ဟာအများကြီးမရှိဘူးဆိုတာအလွန်ထင်ရှားတယ်ပေါ့ဟုတ်ပြီတပည့်ဆက်ကြတရားဟောတဲ့အခါကြည့်လူသားတွေကရှင်ကွဋ္ဌိညဝပ္ပဗဒိယမဟာနံအတ္တစီဆိုပစ္စဝဂိ5ပါးတရားနာကြတယ်နတ်တွေပြမာတွေကတော့မရေတွက်နိုင်အောင်လာကြတယ်လူသားတွေကတော့9ယောက်တည်းပဲတပည့်ဆက်ကြတရားရှင်းလင်းပြီးဟောကြားလို့သဘောပေါက်နားလည်သွားတာရှင်ကွဋ္ဌိညတပါးပဲနားလည်တယ်လူသားတွေတဲကရှင်ကွဋ္ဌိညတပါးပဲနားလည်ဒါကြောင့်မို့မြတ်စွာဘုရားကအညတိဝတ္တဘောကွဋ္ဌိညောအညတိဝတ္တဘောကွဋ္ဌိဟေးယဟန်တို့ကွဋ္ဌိညတော့သဘောပေါက်သွားပြီငါဟောတာနားလည်သွားပြီဆိုရှင်ကွဋ္ဌိညတပါးပဲနားလည်ကြံတဲ့ပစ္စဝဂိ4ပါးနားမလည်သေးဘူးပြမာတွေကတော့18ကလေးသဘောပေါက်နားလည်သွားကြတယ်နတ်တွေကအသင်္ချေနားလည်သွားကြတယ်သို့တော့လူသားတွေကတဦးသာလင်းဒီတရားကိုနားလည်တယ်ဆိုတော့လူတွေရဲ့အရေးအတွက်နဲ့လူသားတွေကကြည့်မယ်ဆိုရင်မြတ်စွာဘုရားကရှင်သာရိပုတ္တရာကိုဟောတဲ့ထင်အညာတာရောစဒုံလပါငါဟောတဲ့တရားကိုသဘောပေါက်တဲ့ပုဂ္ဂိုလ်ကြတော့အင်တမရှားတယ်ရခဲတယ်တရားကိုနားလည်တဲ့ပုဂ္ဂိုလ်ရှားတယ်မြတ်စွာဘုရားဒီလိုဆိုအဲ့လိုစကားဆလိုက်တဲ့အခါကျတော့ရှင်သာရိပုတ္တရာအထက်ကရာဆရာကြီးကတော့ဒီနေရာရှင်းပြတယ်နားလည်တဲ့လူရှားတယ်လို့ဆိုတော့ရှင်သာရိပုတ္တရာမြတ်စွာဘုရားကိုဘာလျှောက်လိုက်ဧတတ္တဘဂဝါကာလောဧတတ္တဘဂဝါကာလောမြတ်စွာဘုရားတဲ့ဟောဖို့အချိန်တန်ပါတယ်နားလည်တဲ့ပုဂ္ဂိုလ်တွေရှိပါလိမ့်မယ်ဆိုပြီးတော့ဟောပါဗျာအကျဉ်းအပြင်ဟောပါဗျာအကျယ်အပြင်လည်းဟောပါဗျာအကျဉ်းကျယ်နှမျိုးအလုံးအပြင်လည်းဟောပါဗျာဘဝိတ္တန္တိဓမ္မတအညတာရောတရားကိုနားလည်သဘောပေါက်တဲ့ပုဂ္ဂိုလ်တွေရှိပါပါဟောပါဗျာလို့ရှင်သာရိပုတ္တရာမြတ်စွာဘုရားကိုဟောအောင်တိုက်တွန်းလိုက်တာအဲ့ဒီအချိန်မှာမြတ်စွာဘုရားက
ဝိပဿနာတရားဟောတာတကယ်ချင်းချင်းလေးဟောတာချင်းချင်းလေးဟောလိုက်ရင်ဘာလို့ရမလဲဆိုတာဘုန်းကြီးတို့တရားနာပရိသတ်သဘောပေါက်သွားနိုင်တယ်ပေါ့ဝိပဿနာကျင့်စဉ်ကအကျယ်ကြီးဆိုတဲ့အခါတို့ဘယ်လိုကျင့်ရမလဲလို့သဘောပေါက်ချင်မှပေါက်မယ်အကျဉ်းလေးဒီသုဒ္ဓမှာဟောထားတယ်အကျဉ်းဆုံးဝိပဿနာတရားလေးဘယ်လိုဟောတော့ဆိုတတ္တမတိဟသာရိပုတ္တဧဝံသိက္ခိတပါကောင်းပြီဝိပဿနာတရားကျင့်တယ်ဆိုတာဒီလိုကျင့်ရမယ်မြတ်စွာဘုရားနိဗ္ဗာန်ကိုလိုချင်တယ်အရတ္တဖို့ကိုရချင်တယ်အမြင့်ဆုံးအကျိုးတရားကိုရချင်တယ်ဆိုရင်ဒီလိုကျင့်တယ်ဆိုပြီးတော့ကျင့်ပုံကျင့်နည်းလေးကိုမြတ်စွာဘုရားသုံးခုနဲ့ယဟန္တာဖြစ်သည့်ထိအောင်ဟောဝိပဿနာကျင့်တာက2မျိုးရသွားတဲ့အကျိုးက1မျိုးအဲ့ဒီမှာကျင့်ပုံကျင့်နည်းဝိပဿနာရဲ့အာယုံ2မျိုးကိုထုတ်ပြပြီးတော့ဟောတယ်မြတ်စွာဘုရားဟောတဲ့စကားအချင်းလေးကိုအရင်မှတ်ရအောင်ပြီးတော့မှရှင်းပြမြတ်စွာဘုရားကဘယ်လိုဟောလိုက်တုံးဆိုဣမတမိစသဝိညာဏကေကာယေအဟင်္ကာရမမင်္ကာရမာနာနုတ္တိယနဘဝိတန္တိသဝိညာဏကဆိုတဲ့အသိစိတ်ရှိတဲ့ဟောဒီကာယအဲ့ဒီကာယမှာအဟံကာရငါလို့လူတွေကထင်မှတ်စေတဲ့ဒိဋ္ဌိမမံကာရငါဟာလို့ထင်မှတ်စေတတ်တဲ့တဏှာကိုထင်ကြီးတဲ့မာနဆိုတဲ့လူတွေရဲ့စိတ်စဉ်ထဲမှာဆွဲလန်းပြီးဆွဲကပ်ပြီးတော့ပါလာတဲ့မာနအဲ့ဒါတွေမရှိစေရဘူးအဲ့ဒါတွေကြွားအောင်လုပ်ရမယ်ဒါနံပါတ်1ကိုယ့်ရဲ့ကိုယ်ကာယမှာတဏှာဒိဋ္ဌိရဲ့တဏှာရဲ့မာနရဲ့ဒီတရားတွေမကတ်စေရဘူးဒီတရားတွေကိုဖယ်ရှားရမယ်ဒါကစကားတစ်ခုနောက်ဒုတိယစကားတစ်ခုကပါတော့ဆိုရင်ဗဟိဋ္ဌာသသဗ္ဗနိမိတ်တေတုအဟင်္ကာရမမင်္ကာရမာနာနုတ္တိယနဘဝိတန္တိအပြင်ကအာယုံမှန်သမျှအပေါ်မှာလည်းပဲငါဆိုတဲ့ဒိဋ္ဌိငါဟာဆိုတဲ့တဏှာမာနဆိုတဲ့အနုတ္တိယတွေမဖြစ်အောင်လုပ်ရမယ်ဒါကစကားတစ်ခုဒါဝိပဿနာကျင့်စဉ်ကိုအကျဉ်းလေးဘာကိုမှတ်ရမလဲဆိုတာကိုအကျဉ်းလေးပြလိုက်အဲ့လိုအကျဉ်းလေးပြပြီးတဲ့အခါမှာအရတ္တဖို့ဆိုတဲ့အမြင့်ဆုံးအကျိုးရရှိလာပုံကိုပြောတဲ့အခါမှာတမာတိအနေနဲ့လည်းပဲကိလေသာတွေကလုံးဝလွတ်သွားတဲ့စေတောဝိမု ക്തി လို့ခေါ်တဲ့အရတ္တဖို့တမာတိပညာအနေနဲ့လည်းကိလေသာတွေကအာလုံးလွတ်သွားတဲ့ပညာဝိမု ക്തി လို့ဆိုတဲ့နော်စေတောဝိမု ക്തി တမာတိနဲ့ပညာဝိမု ക്തി ဆိုတဲ့ရတ္တဖို့ပညာအဲ့ဓာတွေနဲ့စေတောဝိမု ക്തി နဲ့ပညာဝိမု ക്തി လို့ဆိုခေါ်တဲ့တမာတိစိတ်ဤကိလေသာမှလွတ်မြောက်မှုအတိပညာဤကိလေသာမှလွတ်မြောက်မှုလို့ဆိုတဲ့အရတ္တဖို့ကိုမျက်မှောက်ပြုပြီးတော့နေနိုင်တဲ့အဆင့်ဖြစ်တဲ့အဲ့ဒါလို့နေနိုင်ပြီဆိုလို့ရှိရင်အဲ့ဒါလို့နေလိုက်ပြီဆိုရင်စိတ်ကလည်းကိလေသာတွေကလွတ်သွားတယ်ပညာလည်းကိလေသာတွေကလွတ်သွားပြီဆိုရင်အဟံကာရဆိုတဲ့ဒိဋ္ဌိမမံကာရဆိုတဲ့တဏှာမာနဆိုတဲ့အနုတ္တိယတွေဟာဘယ်တော့မှမဖြစ်တော့ဘူးလို့အမြင့်ဆုံးအကျိုးတစ်ခုကိုဖော်ပြတယ်အဲ့တော့အချင်းဆုံးဝိပဿနာကောင်းပြီဒီစကားထဲမှာဝိပဿနာတရားကိုအားထုတ်တော့မယ်ဆိုလို့ရှိရင်ဝိပဿနာရဲ့အာယုံကဘာလဲဘာကိုရှုမှတ်ရမှာလဲဆိုတာကိုမြတ်စွာဘုရားရှင်းပြတယ်မြန်မာလူမျိုးတွေပြောကြတယ်မဟုတ်လားတရားရှာကိုမှတွေ့မြတ်စွာဘုရားဟောတာလေဣမတမိစသဝိညာဏကေကာယေကိုယ်ခန္ဓာကိုယ်ခန္ဓာဆိုတာတရားအထုတ်တဲ့ပုဂ္ဂိုလ်ယောဂီတွေအသီးသီးရဲ့ခန္ဓာခန္ဓာလို့ဆိုလိုက်တဲ့ဖြင့်ကိုယ်ခန္ဓာလို့ဆိုလိုက်တဲ့ဖြင့်ဘာကိုဆိုလိုတာလဲဆိုဥပါဒณะခန္ဓာ၅ပါးပဲရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်လို့ဆိုတဲ့ဒီခန္ဓာ၅ပါး
Eri khana ngaba poma Mamangara Ngalu Timasira Badu Jongle Ahangara Ngalu Timasira Badu Jongle Mamangara Ngahalu Timanira Badu Jongle Ngalu Nine Son Nine Lusure Timamuga Badu Jongle Eri Maybe a Kokaya Sure Kanaboma Mayuin needed a mean domio Peshab Jenna or Josava to the solo. Gapoiro de Senajibo Ludema Jamia Biomaso Yotsura. Yes, she there, Nasi there, Nakan she there, Lea she there, Koshi, Kokaya she. Eradiha, Poiro de Rue, Tanama, Tinshare Yodive. Eri Tinshare Yodiboma, me Bubiro, a decent Sura, Shire, Kanzaja de Shire, Chandri Muri Shire, Eradiga, Nandea, Madame Muri Shire, Eradiga, Nandea, Kanagawa Shinire, Rubekana, Urinakana, Dinakana, Dingarakana, Winjanekana. Ubaran Swellaya Pite, Kanari. Lu a didima. They are Shubi, Vivadana, Shubi solution. Bego Shua Malelose. Kutanama Shide. Yogo Websisi. Kanzare, Kanzamu Websisi. Ayoma Tima Musore, Tinyago Websisi. Siso Mu, Tomo. Loje Mu, Dreda Mu, Mondi Mu Sare. Say the day a chinny do call it, think Harari over Pissy. When Yanano call it, a decent over Pissy. Did it the different Diana Biomassi. Kaya Wirana say that the Malo call it. T. A dido Yogi Boguri, Tanama Pshite. Kanda Deboma Luriha. Nga loop yonida, Badugo Bione. Nga loop yona, Badugo Bionida le. Nga low nine, nga swan nine, lo sure. A ye chimoma, dread beat Timanida, Badujo, Tremanida le. Nada like another machide, diamond. Nga look Timanida ha. Edomi, Adalu, sure die. Dati a dream yada, pitable. Dati a dream chidoshin, Ahankara Nalu Yusa Nidaha, Dati a dream city. Mamangara, Nahalu Yusa Nidaha, Danaye a dream yada city. The gero, two a jaunet, two a do dice video, Chipo needed, the Bawa yada city. Senajili, Yeloni Hangala, Tomo Gahala, Senajila Lucin. Timia Lonia. Lurai Lurangado. Tinidave, Nalu letine, Nahalu letine. Todo. Go Piansenachi. Timia Lonia. Candiago, John Bubiro. Hori Nessi, a Chigale, Sakubarayo, Lego, Yatara, Pite. Todo, go by Lamba by La Senachi. The Chibi, there Yalu, Monara, go by Lo Monala, Mabailo Monala, so Mabailo Mona, no? Go by Ne Yamo Pusura, Madame Tishare. Saya, John the Ari jump, Chiponi, Yada, Nala, so Nalema Hopu, Nahalema Hopu Sura. We better than Yanet, they child singing, don't that China Kama, a she tolu ya. Jodi Amya Rapside, Nalem Hopu, Nahalem Hopu. Malo Nine Sure, Mana Halem, Yellow, John Bubiro. Lurima Mana Detlare. Toduwe Nago, John Bubiro, Nalo Timanare, Nalo Timanare. Manadi Detlare. Nakao, John Bubiro, Nalo Timalare, Nalo Timalare. Manari Detlare. Leago, John Bulo, tea time. Kokayao, John Bule, tea time. Kanangawa, John Bubiro. Luria Gaumo, Yengo Biro, Nejara, Chitable. Erilu Gaumo, Yengo, Neyinga, the Pivi, O maybe. Now so much they were when Dajara, Mola.
ကိုဘာတတ်နိုင်လဲဆိုဘာမတတ်နိုင်မပြည့်အောင်ကိုတတ်နိုင်သလားဆိုတခုမှမတတ်နိုင်ဘူးအချိန်တန်လို့ရှင်အားလုံးပျက်စီးခြင်းနဲ့ကြုံတွေ့သွားတာတွေကြီးဘလောက်ပဲအာနာရှိရှိဘလောက်ပဲယာရုကြီးကြီးကြီးဘလောက်ပဲပတ်စံချမ်းသာချမ်းသာအချိန်တန်ပြီဆိုလို့ရှင်သွားတော့တာမရအဲ့ဒီအချိန်တန်သူ့အတူဖြစ်လာပြီးတော့ဖြစ်လာတော့ကလည်းကိုကဖြစ်ခိုင်းတာမဟုတ်ဘူး။အိုမင်းရင်းရောလာတဲ့အခါမှာလည်းကိုကအိုမင်းခိုင်းတာမဟုတ်ဘူး။သေဆုံးပြက်ပြုံးသွားတဲ့အခါမှာလည်းပဲကိုကလှုပ်ခိုင်းတာမဟုတ်ဘူးတဲ့။အာလုံးသူ့တဘာဝအတိုင်းဖြစ်ပြီးတော့ရင်းရောအိုမင်းပျက်စီးခြင်းနဲ့ကြုံတွေ့သွားတာသာဖြစ်တယ်။ကိုမာဒီထဲမှာဘာအစွမ်းတတ္တိရှိတော့ဆိုဘာအစွမ်းတတ္တိမှမရှိဘူးတဲ့။ဒါကြောင့်မို့ဝိပဿနာတရားကျင့်ကြံကြိုးကိုအားထုတ်မယ်ဆိုရင်ကိုယ်တဏ္ဍာမှာရှိနေတဲ့ယုတ်တရားပေါ်မှာဒီအမြင်လေးတွေမြင်အောင်ကြိုးစားမယ်အနတ္တလက္ခဏာသုံးပါးမြတ်စွာဘုရားကယဟန္တာဖြစ်ဖို့အတွက်ရှင်ကိုနေညာစားတဲ့ပိဿဝဂီတွေကိုဟောတဲ့အခါမှာနေတမ္မမမေသောဟမတ္တမိနမေသောအတ္တလို့ဝိပဿနာရှုဖို့အတွက်ဘယ်လိုရှုရမှာလဲဆိုရင်ကြည့်ဒီမျက်စိဆိုတဲ့ယုတ်တရားလေးဟာနေတမ္မမငါဟာမဟုတ်ဘူးနမေသောအတ္တငါရဲ့အတ္တလည်းမဟုတ်ဘူးနေသောဟမတ္တမိငါစွမ်းနိုင်တဲ့အရာလည်းမဟုတ်ဘူးလို့ဟောတဏမာနဒိဋ္ဌိကိုဖယ်ရှားပြီးတော့ယထာဘူတံသမ္မပညာယဓဋ္ဌဗံမှန်ကန်သောဝိပဿနာဉာဏ်ပညာဖြင့်ရှုမြင်နိုင်အောင်ကြိုးစားပါအဲ့ဒါလို့မြင်မှဝိပဿနာမြင်လာမှဘာကိုဖယ်ရှားနိုင်တော့ဆိုလို့ရှိရင်တွေ့တာမှုကိုဖယ်ရှားနိုင်တယ်မှားယွင်းနေတဲ့အမြင်ကိုဖယ်ရှားနိုင်တယ်တွေ့တာနေတဲ့တဏှာကိုဖယ်ရှားနိုင်တယ်အထင်ရောက်နေတဲ့မာနကိုလည်းဖယ်ရှားနိုင်တယ်အဲ့ဒီတဏှာမာနဒိဋ္ဌိကိုဖယ်ရှားနိုင်မှသာလေနိဗ္ဗာန်ဆိုတာမျက်မှောက်ပြုနိုင်မှာဖြစ်တယ်အမြင့်ဆုံးအရဟတဖို့ထိအောင်ဆက်ရောက်နိုင်မှာဖြစ်တယ်ဒါကြောင့်မို့ရှင်သာရိပုတ္တရာကိုဟောတဲ့ဒီဝိပဿနာဟာအကျဉ်းဆုံးဟောလိုက်တာပဲဖြစ်တယ်ပေါ့ဝိပဿနာတရားရှုရမှာဘယ်မှာရှုရမလဲဆိုရင်ဣမတမေသသဝိညာဏကေကာယေအဲ့ဒီကိုယ်ခန္ဓာမှာရှုပါလို့ဒီလိုဆိုလို့တယ်ပေါ့ကိုယ်ခန္ဓာကိုရှုတဲ့အခါမှာဘယ်လိုရှုရမှာလဲလို့အသိဉာဏ်အနေနဲ့ဘယ်လိုမြင်လာရမှာလဲလို့ဆိုရင်ယုတ်တရားကိုယုတ်တရားလို့မြင်ပြီးငါဆိုတာလည်းမရှိဘူးငါဟာဆိုတာလည်းမရှိဘူးဒီပေါ်မှာဆွဲလန်းပြီးတော့မာနတက်เสียလည်းတခုမှမရှိဘူးလို့ဆိုတဲ့အထင်ရောက်နေတဲ့တဏှာတို့မာနတို့ဒိဋ္ဌိတို့ဖယ်ရှားနိုင်အောင်ရှုရမယ်ဒါတွေမဖြစ်အောင်ရှုနိုင်ရမယ်လို့ဒီလိုဆိုတာပေါ့နော်ဒါဖြင့်ဒီရုပ်ခန္ဓာနာမ်ခန္ဓာတွေပေါ်မှာအခုလိုယုံနာနှစ်ခုပေါ်မှာဝိပဿနာရှုယုံနဲ့ပြီးပြီလားလို့ဆိုတော့ဘယ်ပေါ်မှာလူတွေရဲ့တွေ့တာမှုတွေအထင်ရောက်မှုတွေကရှိတတ်တုံးဆိုရင်မျက်စိကမြင်ရတဲ့အဆင်းအာယုံပေါ်မှာနားကကြားရတဲ့အသံအာယုံပေါ်မှာနှာခေါင်းကနမ်းရှူရတဲ့အနံ့အာယုံပေါ်မှာလျှာနဲ့လဲရတဲ့အရသာဆိုတဲ့အာယုံပေါ်မှာခန္ဓာကိုယ်နဲ့ထိတွေ့လိုက်ရတဲ့အထိတွေ့ဆိုတဲ့အာယုံပေါ်မှာစိတ်ကူးကြံစီလို့ရတဲ့အာယုန်တွေပေါ်မှာဆိုတဲ့ဒီပေါ်မှာသွားပြီးတော့ငါဆိုတဲ့အတွေ့တွေးပြန်တယ်ငါဟာဆိုတဲ့အတွေ့ကိုတွေးပြီးတော့မာနတွေဖြစ်လာပြန်တယ်လောကလူတွေဟာအတွင်းမှာလဲမာနတွေဖြစ်တယ်အပြင်အာယုန်တွေပေါ်မှာလဲမာနတွေဖြစ်တယ်ဒါကြောင့်မို့အပြင်အာယုန်ကိုလည်းပဲရှုရမယ်လို့ဆိုလိုတယ်နော်အပြင်အာယုန်ပေါ်မှာဗဟိတ္တာသသဗ္ဗနိမိတ်တေတုမိမိရဲ့အပြင်မှာရှိတဲ့မျက်စိမှာထင်ဟလာတဲ့အဆင်းအာယုံနားထဲကကြားလာရတဲ့အသံအာယုံနှာခေါင်းနဲ့နမ်းရှူရတဲ့အနံ့အာယုံလျှာပေါ်မှာသိလျရတဲ့အရသာအာယုံခန္ဓာကိုယ်နဲ့ထိတွေ့ရတဲ့အထိတွေ့အာယုံစိတ်ကူးကြံစီရတဲ့စိတ်ကူးထဲမှာပေါ်လာတဲ့အာယုံဆိုတဲ့ဒီအာယုံတွေပေါ်မှာကိုလည်းပဲငါဆိုတာငါဆိုတဲ့အရာမရှိဘူးငါဟာဆိုတာမရှိဘူးမာနတက်เสียတခုမှမရှိဘူးဆိုတဲ့ဟ
Hori deity ye, Danaye, Manaye Sure, Tidawa diari, Mapia, Mankane, Amine, Shumani Ulu Ade, or a Vivadana, Shunigu, Chinli Hora, Yasofia, no? Ero Vivadana dia, Atochimare, the Viro, Bashua Maro, so. Tili, a drainer again, Nakushukai. A drain are good than a machine, Shodeya, Nandea, Tinaku, the Ku, shoot. A Pianjaro. The drain iron in it, Sasavi Chipolare, Ayo Ngava, Ayo Choba. Eri Ayo Chobari Bomaleve. A drain down Kimja down, Shua made. That's of ya, Tilihor. Ta Jensen Wibadana, no? Shubi Sureka, Pane Shua Maro. The dividend the other Malare, Megan Shibama Lare. Dilo Shuna on Josara, Tamawayama. Di Ayomoma, Saitara, Tamadadi. Sigli Dini on Lotara, Tamadamadi. Mankane, a Dwidi, Dwibida, Tamadingabane. A man and lighter, Tamadeti. Di the young Mahamune. A lolobi solution. Tenere, Nalu tenere, Teti will fascia like Nene. Nahalu, Kanangava, Ayoni Boma, Chinkadade, Mana Ule, Tanagule, fascia like Nene. A tin young needed, Mana de Aule, fascia like Nene. Kini Daridega, Deti ye, Tanaye, Mana ye, Sure. Titiato Mugu, fasciabu Josara, vegetable. Eridu Peshabu Josara, Vibadana Jengo Jenny Jimmy Dilusuri. Vibadana Jengo Jenny Jimmy Mahadri Granadoma, Winia Logi, Vesa Dominata, Avesa Sura Lova Ubiora, Dominata Sura Jabara, Dominata Wirana, Wirana Udaya Biobiro, Javara Sure, Tola Ubiora, Suluraga, Niverana Diari, Peshava, Dilusuluri. Ero Vipatana Jending or Genushi. Yes, he go leve Shuame, Nagole Shuame, Nakao Shuame, the Bawa de Ali Ubiorano, a Chita Cleo, Shoklego, Yoye, the Bawa, Daimio. Yes, he G Naji, Nakaoji, Leaji, Kokaya, G Soraye, Say, Tidawa de Ari, Kodanama, she, the Bawa de Arigo. The Bawa a dime biro. Nasure, Tati mean like Kendoyame, Nahasure, Tana, Solamu like Kendoyame. A 10 young needed Mamma now, le Peshana Yamed. Erelu, Nine, a drain Ioni go Shumade. Yes, in Nana Leakaya, Manaboma, 10 halade. A saint that Yada, a tea. Chansi Titosia, Ion Nusuri. Di Ioni Bomaleve Todue, Nasure, Deti, Nahasure, Dana, 10 man needed, Mamma Nari, Kendo, the Bawa Diari Boma, Dana Malao, Deti Malao, Manamala, Shumayame, Sendari Buddha, yes of Yaga, a chains on Vibatana, Shubo, Hojara, Shitty. Ero Suluraga. Yesi go le Shuame, Yesi Boma, 10 lare, a Saint Ion will let Vibadana Shuame, Dilusulu. Yesi ne, Saint Ion, so like the Akama, Yendi Sekili Pola, Yendi Sekili will let Shua. Yendi say, Titomu so the Kama, Chipolare, Pada Sura, let Shuame, Pada Shulai de Kama, Pada Bisia, Wirana Lusu. Kanzamu lady will let you up me. Dilusoluri. Now, raise at the moment at your Kajaro. Oido de Dechasenaji. Yes, of Yash, Diniama, Shukindara, Nakure, Shukindara. Yes, in a Saint Ayo. Nane Adan Ayo. Nakane Na Ayo. Playane Ayada Ayo. Kanagone Tidri forever Ayo. Say ne. Tama Ayon no sore. Di Ayon ne Ayon beauty sick. Ayon beauty deya.
ယုံထင်ဟပ်လာတဲ့သဘာဝတရားတွေထင်ဟပ်ရာယုတ်တရားနဲ့နံတရားထိုယုတ်တရားနံတရားပေါ်မှာနံတရားပေါ်မှာယုတ်တရားပေါ်မှာထင်ဟပ်ပြီးတော့လာတဲ့အာယုံ6ပါးဒီတရားတွေကိုပဲငါဆိုတဲ့အစွဲလန်းငါဟာဆိုတဲ့အစွဲလန်းမာမာနဖြစ်เสียတွေမာမာနဆိုတဲ့တရားတွေမရှိရအောင်ရှုနေခြင်းဟာစစ်မှန်သောဝိပဿနာတရားပဲဖြစ်တယ်လို့ဆိုလို့အဲ့ဒီစစ်မှန်တဲ့ဝိပဿနာတရားကိုရှုလိုက်တဲ့အခါမှာမိမိရဲ့တမာရီစိတ်လေးဟာကိလေသာတွေကလွတ်သွားတယ်ထိုတမာရီစိတ်လေးကိလေသာကလွတ်သွားတာစေတုံးဝိမု ക്തി လို့ခေါ်တယ်နောက်တစ်ခါမိမိရဲ့ပညာစွမ်းအားနဲ့ကိလေသာတွေကိုဖယ်ရှားလိုက်နိုင်တယ်ကိလေသာတွေကလွတ်သွားတယ်တဏမာနဒိဋ္ဌိတို့ကလွတ်သွားပြီဆိုတဲ့ပညာဟာပညာဝိမု ക്തി လို့ခေါ်တယ်အဲ့ဒီစေတုံးဝိမု ക്തി ပညာဝိမု ക്തി လို့ဆိုတဲ့ဒီတမာရီစွမ်းအားတွေကိုယ်တဏ္ဍပညာစွမ်းအားတွေရှိလာလို့ရှင်ငါဆိုတဲ့အတွေးလည်းမရှိတော့ဘူးငါဟာဆိုတဲ့အတွေးလည်းမရှိတော့ဘူးမာမာနတွေဆိုတဲ့ထင်မှတ်မှုတွေလည်းမရှိတော့ဘူးယုတ်တရားဟာယုတ်တရားများတာဖြစ်တယ်နံတရားဟာနံတရားများတာဖြစ်တယ်လို့ဒီလိုမြင်လာလိမ့်မယ်အဲ့ဒါလိုမြင်လာခြင်းအပြင်မြတ်စွာဘုရားဒီလိုမြင်လာအောင်ကျင့်ကြံကြိုးကိုအထုတ်ပါတဲ့အဲ့ဒါလိုမြင်လာလို့ရှိရင်ဘာဖြစ်လဲဒီလိုမြင်လာပြီဆိုရင်ရရှိလာတဲ့အကျိုးကဘာလဲအမြင့်ဆုံးအကျိုးကဘာလဲလို့ဆိုတဲ့အခါကျတော့မြတ်စွာဘုရားကဟောတယ်ဣစ္ဆစီတဏံမိမိတဏ္ဍမှာလိုချင်မှုတွေတွေ့တာမှုတွေလုံးဝပြတ်တောက်သွားလိမ့်မယ်ဝိဝတ္တယိတန်ရောစနံတန်ရောစဉ်ဆိုတဲ့စိတ်နဲ့အာယုံနှောင်ဖွဲ့ထားမှုတွေဟာလည်းပဲပြတ်ဆဲသွားလိမ့်မယ်နော်စိတ်နဲ့အာယုံနှောင်ဖွဲ့တဲ့နှောင်ဖွဲ့ဒီနေရာမှာတန်ရောစဉ်ဆိုတာဘာပြောတာအရကလူတွေနားလည်နေကြတာပစ္စည်းတန်ရောစဉ်သားတန်ရောစဉ်သမီးတန်ရောစဉ်ဘာတန်ရောစဉ်ညာတန်ရောစဉ်နဲ့ပြောနေတကယ်တန်ရောစဉ်ဆိုတာဒီဘဲဟာကိုဆိုလိုတာတော့ဆိုရင်မိဘတွေဆိုရင်မိဘကသားသမီးတန်ရောစဉ်ရှိတယ်ဆိုရင်မိဘရဲ့စိတ်နဲ့အာယုံပြုတဲ့စိတ်နဲ့မိဘကအာယုံပြုပြီးတွေ့တာနေတဲ့သားသမီးမိဘကလည်းတန်ရောစဉ်မဟုတ်ဘူးသားသမီးကလည်းတန်ရောစဉ်မဟုတ်ဘူးသူတို့နှစ်ဦးကြားမှာဆက်သွယ်နေတဲ့တွေ့တာမှုကလေးကိုတန်ရောစဉ်လို့ခေါ်တာနော်ပစ္စည်းကလည်းတန်ရောစဉ်မဟုတ်ဘူးလူကလည်းတန်ရောစဉ်မဟုတ်ဘူးပစ္စည်းနဲ့လူကြားမှာဆက်သွယ်နေတဲ့လူချင်းတွေ့တာမှုလေးကတန်ရောစဉ်ပဲဖြစ်တယ်တခါပစ္စည်းနဲ့လူကြားထဲမှာမုန်းတီးမှုလေးကတန်ရောစဉ်ဖြစ်တယ်ဒီလိုဆိုလိုတာဥပမာဘာနဲ့တူတော့ဆိုရင်စာရွက်ကလေး2ရွက်ထပ်ထားတယ်စာရွက်ကလေး2ရွက်တူတူပူးနေတော့လည်းပဲတရက်နဲ့တရက်ဟာတွေ့ကပ်နေခြင်းမရှိဘူးအဲ့ဒီစာရွက်လေး2ရွက်ကြားထဲမှာစူပါဂလူးတို့ကော်လေးတစ်ခုထည့်လိုက်မယ်ဆိုရင်ဘာဖြစ်သွားစာရွက်2ရွက်ဟာကတ်သွားစာရွက်2ရွက်ကတ်သွားအဲ့တော့ဒီစာရွက်2ရွက်ကတ်တာဘယ်သူကြောင့်ကတ်တာလဲလို့ဆိုရင်အဲ့ဒီကော်ဈေးကြောင့်ကတ်တာကော်ဈေးဟာတန်ရောစဉ်ပဲဒီလိုဆိုလို့သားတန်ရောစဉ်သမီးတန်ရောစဉ်ဖြတ်ပြီးသားတွေသမီးတွေအိမ်ကနှင်ချရမှာမဟုတ်ဘူးသူတို့ပေါ်မှာတွေ့တာတဲ့တန်ရောစဉ်ဆိုတဲ့တဏှာကိုသာပယ်ရမှာဖြစ်တယ်ပစ္စည်းဥစ္စာတွေကိုဆွန့်လွတ်ခိုင်းတာမဟုတ်ဘူးပစ္စည်းဥစ္စာတွေပေါ်မှာတွေ့တာနေတဲ့မမောတဲ့တဏှာကိုသာဆွန့်လွတ်ခိုင်းတာဖြစ်တယ်အဲ့တော့ဆိုလိုတာကစာရွက်ကလေး2ရွက်ကြားမှာရှိတဲ့ကော်ဈေးကိုဖယ်ခိုင်းတာပဲဖြစ်တယ်တန်ရောစဉ်ဆိုတာကော်ဈေးကိုပြောတာနော်အဲ့ဒါကိုဖယ်ခိုင်းတာအဲ့ဒါကိုဖယ်ခိုင်းတာလေသဘောမပေါက်လို့ရှိရင်အေးသားတန်ရောစဉ်သမီးတန်ရောစဉ်သားတွေသမီးတွေအဝေးပို့လိုက်ပြီးတန်ရောစဉ်မရှိတော့ပစ္စည်းဥစ္စာတွေအကုန်လှူပြလိုက်ပြီးတန်ရောစဉ်မရှိတော့ဘူးလို့ဒီလိုထင်ကောင်းထင်လိမ့်မယ်အဲ့ဒါလို့ဆိုလိုတာမဟုတ်ဘူးပစ္စည်းနဲ့လူကြားမှာတွေ့တာနေတာကိုပြောတာအတူဘလောက်ပဲနေတွေ့တာမှုမရှိဘူးဆိုရင်တန်ရောစဉ်ပြတ်တယ်လို့ခေါ်တယ်ဟာအတူတော့နေတဲ့တန်ရောစဉ်မရှိဘူးတန်ရောစဉ်ဆိုတဲ့တွေ့တာမှုမရှိရင်ဘာဖြစ်လဲစိတ်ပူတာမရှိဘူးစိတ်ပူတာမရှိရင်စိတ်ဆင်းရဲတယ်ဆိုတာလည်းမလာတော့တန်ရောစဉ်ပြတ်ပြီးတော့တူတူနေတာဟာ
ငြိမ်းချမ်းတဲ့တူတူနေမှုပဲဖြစ်တယ်ပေါ့စာရွက်ကလေးထပ်ထားသလိုပဲအလဲကောင်မှာစက္ကူလေးနှစ်ချက်ထပ်ထားတယ်ကောမရှိဘူးဆိုလို့ရှိရင်တစ်ချက်နဲ့တစ်ချက်ဟာခွဲနိုင်ခွာနိုင်ရွေးရှားနိုင်တယ်အေးကော်စိမ့်လေးထည့်လိုက်ပြီဆိုလို့ရှိရင်တော့ဖဲမယ်ဆိုရင်စုပ်ပြတ်သွားမှာပဲကော်စိမ့်ကတ်နေတာကိုအတင်းဆွဲခွာလို့ရှိရင်စုပ်ပြတ်သွားသလိုပဲသာသမီတွေပေါ်မှာတွေ့တာမှုတွေများနေလို့ရှိရင်ကုသိုလ်တွေဘက်ကစုပ်ပြတ်ကုန်တာပဲခွဲဖို့ကြိုးစားလိုက်တာနဲ့တပြိုင်နက်ကုသိုလ်တွေစုပ်ပြတ်သွားမှာပဲဒါကြောင့်မို့တာယောစဉ်ဆိုဒီမှာနှစ်ဦးကြားကတွေ့တာမှုအဓိကထားပြီးတော့ပြောတာသာဖြစ်တယ်ပေါ့နှစ်ဦးကြားကတွေ့တာမှုလေးကိုဖယ်ရှားရမယ်နှစ်ဦးကြားကမုန်းတီးမှုကိုဖယ်ရှားရမယ်နှစ်ဦးကြားကဖြစ်ပေါ်နေတဲ့ဆွဲလန်းမှုတွေတွေ့တာမှုတွေအားလုံးဖယ်ရှားပြရမယ်လို့ဒီလိုဆိုလိုတာအဲ့တော့အခုလိုဝိပဿနာကျင့်စဉ်ကျင့်လိုက်တဲ့အခါမှာနော်မျက်စိနဲ့မိမိစိတ်တွေ့တာနေတာပေါ်မှာလဲတန်ရောစဉ်မရှိတော့မျက်စိကတော့ရှိနေမယ်စိတ်ကလည်းရှိနေမယ်မျက်စိနဲ့စိတ်ကြားမှာတွေ့တာနေတဲ့တဏှာမရှိတော့ဘူးနားနဲ့အတန်ကြားမှာတွေ့တာနေတဲ့တဏှာမရှိတော့ဘူးနှာခေါင်းနဲ့အနံ့ကြားမှာတွေ့တာနေတာမရှိတော့ဘူးလျှာနဲ့အရသာကြားမှာဖြစ်ပေါ်နေတဲ့တွေ့တာမှုတွေဆိုတာမရှိတော့ဘူးခန္ဓာကိုယ်နဲ့အထီးတွေ့ကြားမှာတွေ့တာနေတာဆိုတာမရှိတော့ဘူးအဲ့ဒါကိုဆိုလိုတယ်ဝိဝတ္တိတန်ရောဇနာတန်ရောဇဉ်ကြီးကင်းပြတ်သွားပြီဒီဝိပဿနာရှုလိုက်တာနဲ့တပြိုင်နက်အဆင့်အမြင့်ဆုံးရောက်သွားလို့ရှင်တဏှာလည်းပြတ်သွားပြီတဏှာပြတ်လို့ရှင်တန်ရောဇဉ်ကြီးလည်းပြတ်ထွက်သွားပြီနော်တမ္မာမာနာဘိတမယအန္တမဂတိဒုက္ခတာမာနကိုလည်းပယ်လိုက်နိုင်ပြီမှန်ကန်သောဤစနစ်ဖြင့်မာနကိုလည်းပယ်လိုက်တယ်မှန်ကန်တဲ့ဝိပဿနာအကျင့်ဖြင့်မာနကိုလည်းပယ်လိုက်နိုင်ပြီဆိုလို့ရှိရင်ဒုက္ခအဆုံးသတ်သွားတယ်ဒုက္ခဆိုတာဘာကိုပြောတာလဲလို့ဆိုရင်တန်ခိတ်တေနပိစုပါရနခန္ဓာဒုက္ခလို့တပတ်ဆက်ကြမှာဟောထားတယ်ခန္ဓာ၅ပါးဟာဒုက္ခပဲအရထဲပြောနေလို့စားစရာမရှိလို့စီးပွားရေးအဆင်မပြေလို့ဒုက္ခဆိုတာပြောတာမဟုတ်ဘူးခန္ဓာ၅ပါးဟာဒုက္ခပဲအစဉ်ပြေနေနေကျမ်းမာနေနေစီးပွားဥစ္စာတွေတက်နေနေခန္ဓာ၅ပါးဒီဒုက္ခပဲအဲ့ဒီဒုက္ခအဆုံးသတ်ဖို့အတွက်ဟောဒီဝိပဿနာကျင့်စဉ်ကိုကျင့်ကြံကြိုးကိုအားထုတ်ရမယ်ကျင့်တဲ့အခါမှာမိမိကိုယ်ကာယအပေါ်မှာဘာဖြစ်အောင်ကျင့်ရမလဲတဏမာနဒိဋ္ဌိလွတ်အောင်ကျင့်ရအာယုံပေါ်မှာတဏမာနဒိဋ္ဌိလွတ်အောင်ကျင့်ရအဲ့ဒီလိုတဏမာနဒိဋ္ဌိလုံးဝလွတ်သွားတဲ့အခါမှာစေတောဝိမု ക്തി ပညာဝိမု ക്തി ဆိုတာကိုမျက်မှောက်ပြုရင်တဏမာနဒိဋ္ဌိလုံးဝလွတ်သွားတာဖြစ်တယ်အဲ့ဒီလိုလုံးဝလွတ်သွားလို့ရှိရင်ဆင်းရဲဒုက္ခတွေလည်းအဆုံးသတ်သွားတယ်လို့ရှင်သာရိပုတ္တရာမထေရမြတ်ကိုမြတ်စွာဘုရားအကျဉ်းဆုံးဝိပဿနာဟောပြီးတော့အမြင့်ဆုံးအရဟတဖို့တရားကိုဟောကြားဆုံးမတော်မူတာဖြစ်တယ်အဲ့ဒါကိုရည်ညွှန်းပြီးမြတ်စွာဘုရားကပါရဏသုတ်တံမှာဥရိယဆိုတဲ့ယသိရဲ့မေးခွန်းကိုဖြေတဲ့အခါမှာလည်းပဲအရဟတဖို့ဘယ်လိုပြောတော့ဆိုဓမ္မတက္ကပုရိသဝါဥပိ္ခာတတိတန်တုဋ္ဌံဓမ္မတက္ကပုရိသဝါအညာဝိမောက္ခပဖြူမိအဝိဇ္ဇာယပဗေဒနာဆိုတဲ့စကားနဲ့အဝိဇ္ဇာယပဗေဒနာမတိတာတွေအားလုံးကိုရှင်းပြလိုက်တယ်အဝိဇ္ဇာတွေရှင်းပြလိုက်လို့ရှိရင်နိဗ္ဗာန်ကိုတွေ့ပြီနိဗ္ဗာန်ကိုတွေ့ပြီးတော့အရဟတဖို့ကိုမျက်မှောက်ပြုသွားနိုင်ပြီအရဟတဖို့ကိုမျက်မှောက်ပြုလိုက်တာနဲ့တပြိုင်နက်ဆင်းရဲဒုက္ခအားလုံးကလွတ်သွားပြီအဲ့ဒါလို့လွတ်သွားဖို့ရအတွက်ဝိပဿနာအကျင့်ကိုကျင့်ကြရမှာဖြစ်တယ်လို့မိမိခန္ဓာကိုယ်မှာဖြစ်စေမိမိခန္ဓာကိုယ်နဲ့ဆက်သွယ်နေတဲ့အာယုန်တွေမှာအပြင်ကအာယုန်တွေပေါ်မှာဖြစ်စေဝိပဿနာရှုရမယ်လို့ဝိပဿနာရှုခွက်နှမျိုးမြတ်စွာဘုရားဟောကြားတာဟာအကျဉ်းဆုံးဝိပဿနာရှုနည်းကိုဟောကြားခြင်းပဲဖြစ်တယ်အကျဉ်းဆုံးဝိပဿနာရှုလိုက်သဖြင့်အမြင့်ဆုံးဖြစ်တဲ့ရတ္တဖို့အကျိုးတရားကိုရရှိမှာဖြစ်တယ်တရားချိတ်ခင်သူတော်စင်ပြိဿပေါင်းတို့မြတ်စွာဘုရားသာသနာတော်နဲ့ကြုံတွေ့တဲ့အခါမှာအမြင့်ဆုံးအကျိုးဖြစ်တဲ့ရတ္တဖို့ရရှိဖို့ရာအတွက်ဝိပဿနာတရားကိုကျင့်ကြံကြိုးကိုအားထုတ်ကြရမှာဖြစ်တယ်ဝိပဿနာတရားအာမထုတ်ပဲနဲ့ရတ္တဖို့ရောက်တယ်ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဒါကြောင့်မို့
Radafu Yabu Yadre Nivarana Diari Peshayame, the Divitan Leva, Ion Leva, Boma, Say Tavido, wasn't Conabalo Sure. Nyantemia John, Adina, John Diaribu, Mimi Danama, Chipwa, Vivadana, Chingo, Chin and Joko, Ato Jayama, Pide, Damada, Mimi, Luya Pide, neighbor, Yama Puna Yama Pide, Cozy, the Vojavi, Vivadana, Chingo, Chin and Joko, Ato Chinji, a mere zone, a ratapo, so that Jodiago, Yashi on, Josa, Ato, Nanya, Basi, Gondadi. Mida Boya, Tadawa Myaswa, Piyangwa, Chanda Javasi, Tadawa Myaswa, Piyangwa, Chanda Javasi, Mida Yijan, Tungapshan, Dinjan Javasi, Vidayijan, Tungapshan, Dinjan Javasi, Tashi Jamma, Sichanda, Tuya Sanda Jivasi, Tashi Jamma, Sichanda, Doya Sanda Pivasi, Polanda Duka Pingasa, Mita Bone, Duttingama, Manodra di Davidam Pawayan Dukanaka, Mita Bone, Duttingama, Subambu Amidada, who Yamuba Wing will a many Yami Shayo, Bonsoya Jinyao. Davidan Jimmy Odo, no Miazo, that Wadui. When other Dimia Pusin, Iti Lindy, is in G10, Saint Lodi Hudo, I need a drain night. Duka Bengada, Centaura, Imagina, Daya Buelan Chanda, Duka, Hudo, Gomodra, Javanodi, Polanda, Wanda, Shim, you, Molulia, Chinu, Wejo, Pupuina, Goni Chivi. Tukanaga li only de Yoshet Dimjam BDD Hudo Yananodi Bawayan du Gongsa Metwi Jailai Nija Vasi Gom the D.